ကျွန်တော်ဘုံထက်အာကာကနေပြီးမယ်ရီဒီယိုမှာတောင်းဆိုထားရတဲ့ခေါင်းစီတီကိုတောင်ဆက်ပြီးလာရှာပါရယ်ခေစားနောက်ထောင်အဖို့တေခေါင်းစီတီကတော့ကကျောက်တုံတို့နေတောင်ပေါ်ရာသက်စီပြောက်ဖိတ်တဲ့ထိုင်းနိုင်ငံရောက်ကိုဝေါင်းကျော်ကအရက်ကအဖတ်ပင်မှာဟင်းနေခဲ့တဲ့ရခိုင်သံဆောင်ပြိုစီတီနောက်ထောင်ဖို့အတွက်သောဆူဆိုထားရယ်ရခိုင်သံဆောင်ပြိုဆိုရတဲ့ခေါင်းစီကိုတောင်းဆိုထားရယ်ကိုဝေါ
င်ပြုံးနှမငယ်နနကားပဲပကွာချာရှင်နဲ့လိန်ကြလို့ပူမြက်လာရဲသမောမျိုးညိုးများဝဲတစုံနဲ့နှကိုညီနေမြာကောလာရဲမခိုင်ပေပေါ်မောသမိတ်ရှေကမိုးနဲ့သမိတ်လာထောင်ယုံမီရဲနာတဲ့ရှေဖောက်တဲ့သွေဆောင်ကာလာမခဲသဆောင်ပြုံးနှခန်းရှင်ပူရီသာရိုသေးဖန်းစာနိုင်ရဲရိုမာရဲကရခိုင်သူအလားမဲငွေရောပလက်ပတိကုန်ရှင်နဲ့ပူဝါတမိန်ရောဖုံးအောင်ကြည်သူဆောင်ရောင်ပြဲလမ်းလျှောက်လာခဲ Brown လူတကာငေးမောမီရဲစာပိုင်လို့တလောက်ထီလာလဲစာပိုင်လို့တလောက်တောင်လာရဲအိန္ဒြေရဲရှောင်ရခိုင်လာမဒီရှဲတော်ဝန်သူရောလဲအရှုံးပေးရမယ်ဆောင်ရောင်မမဆက်ခေခဲလဲမဟာဆန်သူရခိုင်ပြုံးနှမငယ်ကြည်နွယ်အမျိုးမဲ့ကုံရောမျိုးနွယ်ပေါ်ဆိုင်နှမတော်ဆောင်ထေးရောပါတမကတိုက်တပါရောက်လေကိုကြောင့်ဒရာတိမပြစီလီကဲမျိုးဆောင်ထင်းကပူရာကသောင်းရှဲမျိုးကအောက်သောမော်ရောမယူကဲရောပါတမကတိုက်တပါရောက်လေကိုကြောင့်ဒရာတိမပြစီလီကဲမျိုးဆောင်ထင်းကပူရာကသောင်းရှဲမျိုးကအောက်သောမော်ရောမယူကဲဆောင်ထိုင်လို့တလုံးရဲရဲရှောင်းရခိုင်လာမဒီရှဲတော်ဝန်သူရောလဲအရှုံးပေးရမယ်ဆောင်းရောင်မမဆက်ခေခဲလဲမဟာဆန်သူရခိုင်ပြုံးနှမငယ်သာကြီးနွယ်အမျိုးမဲ့ကုံရောင်မျိုးနွယ်ပူဆိုင်နှမရောဆောင်းထေးဝဲဟိုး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 ကိတလဲကတိတော်သမကထိုက်တန်ပြူစပန်ပကြိုင်နပါနဲ့မကူတော်ရရှိသူအပရောကပြစာပွေနိုင်မမီအောင်သူလာစောစာဖိုင်လို့တလောက်ထီလာလဲစာဖိုင်လို့တလောက်တောင်လာရဲအိန္ဒြေရှောင်းရခိုင်လာမဒီရှဲတော်ဝန်သူရောလဲအရှုံးပေးရမယ်ဆောင်းရောင်မမဆက်ခေခဲလဲမဟာဆန်သူရခိုင်ပြုံးနှမငယ်သာကြီးနွယ်အမျိုးမဲ့ကုံရောမျိုးနွယ်ပူဆိုင်နှမရောဆောင်ထေးဝဲစာပိုင်လို့တလောက်ထီလာလဲစာပိုင်လို့တလောက်တောင်လာရဲအိန္ဒြေရဲရှောင်းရခိုင်လာမဒီရှဲတော်ဝန်သူရောလဲအရှုံးပေးရမယ်ဆောင်းရောင်မမဆိုင်ခေခဲလဲမဟာဆန်သူရခိုင်ပြုံးနှမငယ်သာကြီးနွယ်အမျိုးမဲ့ကုံရောမျိုးနွယ်ပူဆိုင်နှမရောဆောင်ထေးဝဲ